ထိုင်းနိုင်ငံကိုတွားရောက်မဲ့မြန်မာနိုင်ငံသားတွေမှာဖြစ်မနေထားရှိဖို့လိုအပ်တဲ့ကျန်းမာရေးအမခန့်အမျိုးအစားအသစ်ကိုမြန်မာအမခန့်လုပ်ငန်းကစတင်ရောင်းချပေးနေပါတယ်။ဒီသတင်းကိုစုချစ်ပိုင်းကပေးပို့ထားတာပါ။မြန်မာအာမခံလုပ်ငန်းကနေ Travel and Health Insurance Thailand လို့ခေါ်တဲ့တဆင့်အာမခံအမျိုးအစားအသစ်ကိုဇန်နဝါရီ5ရက်နေ့ကစတင်မိတ်ဆက်ရောင်းချပေးနေရပါ။ထိုင်းနိုင်ငံအစိုးရကကိုဗစ်ကာလအတွင်းထိုင်းနိုင်ငံအတွင်းဝင်ရောက်တဲ့မြေသူမဆိုအနည်းဆုံး6လတန်းရှိတဲ့အမေရိကန်ဒေါ်လာ3,000,000အကာအကွယ်ပါတဲ့ကျန်းမာရေးအာမခံထားရှိပြီးဖြစ်ရမယ်လို့ပြည်ဝင်ကွန်စီကန်တွေကတိုးမြှင့်သတ်မှတ်ထားပါတယ်။ဒါကြောင့်ထိုင်းနိုင်ငံကိုသွားရောက်မဲ့မြန်မာနိုင်ငံသားတွေအတွက်မဖြစ်မနေလိုအပ်တဲ့ဒီကျန်းမာရေးအာမခံအမျိုးအစားကိုမြန်မာအာမခံလုပ်ငန်းကနေဂျာမနီနိုင်ငံအခြေဆိုင်တဆင့်အာမခံကုမ္ပဏီဖြစ်တဲ့ Hinowari အသက်အာမခံကုမ္ပဏီနဲ့ချိတ်ဆက်ပြီးတော့ရောင်းချသွားမှာဖြစ်ပါတယ်။အဓိကတော့ Hinowari ကျွန်တော်တို့ရဲ့ဒီကရုံးခွဲကမလေးရှားပေါ့။ Thailand ပေါ့။အဲ့နှစ်ခုမှရှိတဲ့ Hinowari နဲ့ကျွန်တော်တို့ကဆက်သွယ်ပြီးတော့မှဂျာမနီအာမခံကိုတဆင့်အာမခံစနစ်နဲ့ကျွန်တော်တို့ကလုပ်တာ။ဒါပေမဲ့တဆင့်အာမခံစနစ်ဆိုတော့ကျွန်တော်တို့စီဟုတ်ထားတယ်ပြီးရင်တစ်ဆင့်အမှန်ကကျွန်တော်တို့ကဟန်နူမာရီစီမှာပြန်ထားတာပေါ့နော်အဲ့လိုထားခြင်းအပြင်ရုံကြီးပို့တဲ့ခါကျတော့ကျွန်တော်တို့လည်းကျွန်တော်တို့အချိုးကျရုံကြီးပေးတယ်တစ်ဆင့်အမှန်ကကုမ္ပဏီရတယ်သူအချိုးကျအဲသူရဲ့အချိုးကျပေါ့နော်ရုံကြီးပေးမှာပေါ့အဲ့စနစ်နဲ့ကျွန်တော်တို့ကဒီကျမကြီးအမှန်စနစ်ကိုဆောင်ရွက်တာပါအာမခံထားရှိသူအနေနဲ့တစ်လအတွက်ပရီမီယံခြေကိုအမေရိကန်ဒေါ်လာ 53.55 ဒေါ်လာ3လအတွက်ကို 150.41 ဒေါ်လာ6လအတွက်ကို 295.83 ဒေါ်လာနဲ့တစ်နှစ်အတွက်ကို 961.23 ဒေါ်လာပေးသွင်းချခံရမှာဖြစ်ပါတယ်။ကိုယ်နိုင်ငံသားတွေအခက်အခဲမဖြစ်အောင်လက်လန်းမီတဲ့เนาะကာဘာလည်းဖြစ်အောင်ဟိုငွေကြေးအပြည့်လည်းဟိုတက်တာအောင်ဆိုပြီးကျွန်တော်ကဒါဟန်နူဘာရီနဲ့ပူးပေါင်းပြီးတော့ဒီမှာအာမခံကနိုင်ငံတော်ပိုင်ဖြစ်တဲ့အညီဒီဟာကိုကျွန်တော်ပထမဆုံးတည်ထင်ပြီးတော့မှရောင်းချတာဖြစ်ပါတယ်ခင်ဗျဒီအာမခံအမျိုးအစားကိုထိုင်းနိုင်ငံကိုတွားရောက်လုပ်ကိုင်မဲ့အလုပ်သမားတွေအတွက်အစုအဖွဲ့လိုက်အာမခံထားရှိနိုင်မှာဖြစ်ပြီးတော့တမန်အကြောင်းကိစ္စနဲ့တွားတဲ့ခီးတွားတဲ့အနေနဲ့လည်းတဦးချင်းအာမခံထားရှိနိုင်မှာဖြစ်တယ်လို့သိရပါတယ်အာမခံထားရှိသူကိုအာမခံရော့ချေးအနေနဲ့COVID-19 ကြောင့်အပါအဝင်ဆေးရုံတက်ရောက်ကုသရမယ်ဆိုရင်ဆေးဝါးကုသဆေးရည်အနေနဲ့အများဆုံးဒေါ်လာ3,000,000ထိပေးရောသွားမှာဖြစ်ပြီးတော့ထိုင်းနိုင်ငံအတွင်းမတော်တဆအသက်ဆုံးရှုံးမှုဖြစ်ပေါ်ခဲ့ရင်ထောက်အစင်မတန်မစွမ်းဖြစ်ပေါ်ခဲ့ရင်ဒေါ်လာ10,000,000ထိပေးရောမှာဖြစ်ပါတယ်။ဒါပြင်ကိုထိုင်းနိုင်ငံအတွင်းကိုကြောင့်သူတစ်ပါးထိခိုက်ဒဏ်ရာရရှိတာတည်ဆုံးနာတွေအတွက်လည်းအများဆုံးအမေရိကန်ဒေါ်လာ2,000,000ထိပေးရောမယ်လို့သိရပါတယ်။ကျွန်မဆိုချစ်ချစ်ပိုင်းမှာ